အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်2022 23ရာသီနွေရာသီအပြောင်းရွှေ့အားလုံးပိတ်သွားပြီဖြစ်ပါတယ်ဒါနွေရာသီအပြောင်းရွှေ့ရဲ့ Transfer Window ကြီးပိတ်သွားတဲ့အချိန်မှာထုံးစံတိုင်း Premier League Club တွေကငွေအများဆုံးဒါသူတို့တမိုင်းတစ်လျှောက်မှာလဲ Record Breaking အများဆုံးသုံးတဲ့ Transfer Window အဖြစ်မှတ်တမ်းဝင်သွားတယ်ဆိုတော့ Premier League Club တွေကရုပ်တံဝင်ငွေတောင်းတမှုနောက်ဝင်ငွေရရတောင်းတင်းမှုကြောင့်တခြားဥရောပကလပ်တွေထက်ကူငွေပိုသုံးနိုင်ခဲ့တယ်ဥမာဥရောပပါဆိုရင်ပရီးမီးယားလိဂ်ကအများဆုံးပြီးတော့ပုံမှန်လာလီဂါဆိုတော်တော်လေးသုံးနိုင်ရကနေဒီနှစ်မှာတော်တော်ကိုနေတယ်ဘာဆိုနာကြောင့်သာဒုတိယနေရာမှာရှိပေမဲ့စီးရီးကတော့ဒုတိယအများဆုံးသုံးပြီးတော့ဒါလာလီဂါကတော်တော်ကိုနေသွားတယ်ဒါပေမဲ့အခုအင်္ဂလန်ပရီးမီးယားလိဂ်ရဲ့ဒလိုင်းဒီရဲ့နောက်ဆုံးဒန်တီအပြောင်းအရွှေ့တွေအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့အဓိကကတော့ဒလိုင်းဒီရဲ့ဒန်တီမှာမန်ချက်စတာယူနိုက်တက်ဆိုရင်အန်ဒနီကိုခေါ်ထားတယ်ခေါ်ထားတာတော့ကြာပြီဒါပေမဲ့တကယ်တမ်းဆာဗက်ဆာတန်ဒီကွန်ပလီဖြစ်တာစစ်တာနဲ့နောက်ဆုံးထုတ်ပြန်ကြည်ရတာကဒက်လိုင်းဒေးမှာဖြစ်ပြီးတော့အန်ဒနီရဲ့အပြောင်းရွှေ့ကယူရိုတန်တရာပါပြောင်းရွှေ့ချေတန်တရာမှာယူရို65တန်ကိုပေးချေရပြီးတော့အပိုစုချင်းဝင်5တန်ကြောင့်အန်ဒနီဟာ2022-23ဥရောပတိုက်လုံးရဲ့ပြောင်းရွှေ့ချေတဲ့မှာအများဆုံးပြောင်းရွှေ့ချေဖြစ်သတ်မှတ်ခံရတာပါလီဗာပူးကဒါဝင်နူးညက်ရဲ့ရွှေမာနီတို့ကတန်တရာစီဖြစ်ပေမဲ့သူတို့ရဲ့ဝူရင်းတန်ကြီးက85တန်25တန်80 20ပုံစံဖြစ်တဲ့အတွက်အန်ဒနီကဥရောပဈေးကွက်တစ်ခုလုံးမှာ 2022-23 ရဲ့နွေရာသီဈေးကွက်ရဲ့အများဆုံးခေါ်ယူသူဖြစ်တဲ့တစ်ချိန်တည်းမှာပဲမန်ချက်စတာယူနိုက်တက်ကဈေးကွက်ပိတ်တဲ့နောက်ဆုံးနေ့မှာဒူဘရကာကိုနျူကာဆယ်ကနေခေါ်လိုက်တယ်သူကိုတရာသီအငှားခေါ်တဲ့အတွက်ပေါင်နှစ်တန်းပေးရတယ်ယာတီကုံမှာစာချုပ်တက်တန်းတူပြီးအပိသက်ခေါ်ယူဖို့အတွက်ထည့်သွင်းရမှာနောက်ထပ်ပေါင်6တန်းနဲ့သဘောတူညီမှုရတဲ့အတွက်33နှစ်ရွယ်ရှိတဲ့ဆလိုဗီးယားကိုယ်တမလေး United ကိုရောက်လာတယ် United ကအာမက်ဒီယာလိုသူတို့ရဲ့လူငယ်ကစားမဖြစ်တဲ့က6နှုတ်အားလုံးကိုအငားချတာထွက်ခွာခွင့်ပေးတာကိုပြုလုပ်ခဲ့ပြီးတော့လူငယ်ကစားမတွေကိုလည်းရှင်းထုတ်နိုင်ခဲ့တယ် Manchester United ကဈေးကွက်နဲ့မှာလှုပ်ရှားမှုနေပြီးအထွက်တွေပြားပေမဲ့ဈေးကွက်နဲ့နောက်ဆုံးနေ့မှာလှုပ်ရှားတာက Chelsea ပဲဖြစ်တယ် Chelsea က Pierre Emerick Aubameyang ကို Barcelona ကနေခေါ်လိုက်ခဲ့တယ်အသက်33နှစ်အရွယ်ရှိတဲ့ Arsenal သင်္ကောင်းဆောင်ဟောင်းကို Chelsea ကနှစ်နှစ်စာချုပ်အပူတစ်နှစ်ထပ်ထိုးလို့ရတဲ့ဘောတူညီမှုနဲ့ခေါ်ခဲ့ပြီးတော့ပြောင်းရွှေ့ကြီးကတော့ယူရို14တန်းနဲ့အလွန်ဆိုကိုပါအလိုက်ပေးခေါ်ယူခဲ့တာလည်းဖြစ်တယ်။အဘာမီယန်ကချက်စီသင်းကိုပြောင်းရွှေ့လာခဲ့ပြီးနောက်သူ့အနေနဲ့လောက်ခလာစားလဲမြန်မာစွာရရှိမယ်။တစ်ချိန်တည်းမှာပဲချက်စီဟာဂျူဗန်တက်စ်ကဲဆွစ်ဇာလန်ကွင်းလေကစားမှာဒန်နစ်ဇက်ကာရီကာကိုလည်းခေါ်လိုက်တယ်။ဒီကစားမကပြီးခဲ့တဲ့ဇန်နဝါရီကမှအဘာမီယန်လိုပဲမူချင်ကလပ်ကနေဂျူဗန်တက်စ်ကိုရောက်လာခဲ့တာဖြစ်တဲ့အဲ့တုန်းက၄သန်းနဲ့ခေါ်တဲ့သူကိုချက်စီကတရားသည့်အငှားနဲ့ခေါ်ယူခဲ့တာဖြစ်တဲ့ကွင်းလေအဖြစ်ကစားမဖြစ်တဲ့အတွက်ချက်စီလူချင်းနဲ့ကွင်းလေကစားမကိုရခဲ့သလိုပြောင်းရွှေ့ကြီးကတော့ယာတီကုံမှာအပိသက်ဝယ်ယူခဲ့ရင်တန်35တန်းနဲ့သဘောတူတာလည်းဖြစ်တယ်။ချက်စီကသူတို့ရဲ့လူငယ်ကစားမဂေမော့ကို Brighton ကိုရောင်းချခဲ့ပြီးရောင်းချငွေကပေါင်9တန်းတိရှိတဲ့အတွက်ဂေမော့ကလည်း Brighton ကိုအပိသက်ပြောင်းသွားပြီးချက်စီရဲ့တောင်ပံကစားမ Kennedy က Real Valladolid အသင်းကိုပြောင်းရွှေ့သွားခဲ့ပြီးနောက်ချက်စီရဲ့နောက်ထပ်လူငယ်ကစားမဖြစ်တဲ့ Ethan Ambutu ကလည်း Italy Club Spinizia အသင်းကိုတရားသည့်အငှားနဲ့ပြောင်းရွှေ့သွားခဲ့ပြီးဖြစ်ပါတယ်ဒါလက်ရှိမှာတော့ Liverpool အသင်းကဈေးကွက်ရဲ့နောက်ဆုံးနေ့မှာ Juventus ကိုလည်းကစားမအာထော်မဲလိုကိုခေါ်ယူလိုက်ပါတယ် Liverpool အနေနဲ့အစိုးကြီးတဲ့က agreement ရထားတယ်ဒါနောက်ဆုံးနေ့မှာအစိုးကြီးရဲ့ agreement ရထားပြီးတနစ်စာချုပ်အဲ့တနစ်စာချုပ်အတွက် Euro 4.5 သန်းပေးရပြီးတော့ယာဒီကိုမှာ Euro 39.5 သန်းနဲ့အပိသက်ခေါ်ယူခွင့်ကိုသာထည့်သွင်းခဲ့ပြီးတော့ Brazil ကိုလည်းကစားမကိုခေါ်ခဲ့တယ် Manchester City ကလည်းဟိုတနေ့တဲ့ကသဘောတူညီထားတဲ့မောင်ဝဲအခန်းကြီးကိုနောက်ဆုံးနေ့မှာတရားဝင်သဘောတူညီမှုရရှိပြီးစာချုပ်ချုပ်ခဲ့တယ်။၅နှစ်စာချုပ်ချုပ်ခဲ့ပြီးတော့ဆွစ်ဇာလန်ရဲ့အသက်28နှစ်နောက်ခံလူက City ခံစစ်ပိုင်းကိုပြောင်းရွှေ့လာပြီးဖြစ်တယ်။ Wolverhampton အသင်းကလည်းလက်ရှိမှာသူတို့ရဲ့ကွင်းလေကစားမဒန်တွန်ဂါကို Villa ကိုရောင်းချလိုက်တယ်။ဒန်တွန်ဂါက Villa ကိုပေါင်13တန်းနဲ့ပြောင်းရွှေ့ပြီးတော့သူလေအက်စတန်ဗီလာအသင်းတွက်နောက်ထပ်ခေါ်ယူတဲ့ကစားမတယောက်ဖြစ်သွားတယ်ဘာဆိုနာကဟိုက်တက်ဘယ်လရင်ကိုအာစနယ်ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ခဲ့တယ်အာစနယ်သင်းတွေနဲ့ဟိုက်တက်ဘယ်လရင်ကို17နှစ်ကျော်တာအသင်းမှာထားရှိခဲ့ပြီးမှနောက်ဆုံးမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးတယ်စာချုပ်ပါအချက်လဲရလောက်ခလာစာတွေကိုရှော့ယူတာအာစနယ်ကရစရာရှိတာတွေအားလုံးကိုမယူဘဲနဲ့ဘယ်လရင်ကဘာဆိုနာကိုပြောင်းခဲ့ပြီးတော့မှ
လာမာစီယာအကယ်ဒမီထွက်ကစားမကသူ့ရဲ့မွေးရဲ့ကလဟောင်းကိုပြန်လဲရောက်ရှိသွားတာဖြစ်ပါတယ်အာစနယ်သင်းကအိစလီမေလာနိုက်ကိုလည်းအငှားချလိုက်ပြီးဆောင်းတန်ကိုမေလာနိုက်ကိုအငှားချဖို့ဆုံးဖြတ်ခဲ့ပြီးတော့ဆောင်းတန်ကသူ့ကိုတရားသည့်အငှားနဲ့ခေါ်ပြီးယာတီကုံမအပိသက်ခေါ်ယူခွင့်ကိုရရှိခဲ့တာဖြစ်ပါတယ်အက်စတွန်ဗီလာအသင်းကလည်းဆောင်းတန်ရဲ့နောက်ခံလူဘန်နာအက်ကိုရအောင်ခေါ်နိုင်ခဲ့ပါတယ်ပိုလန်နောက်ခံလူကဆောင်းတန်သင်းမှာကစားကွက်မရတဲ့အတွက်စတီဗင်ဂျရက်ရဲ့ဗီလာအသင်းကိုတရားသည့်အငှားနဲ့ပြောင်းရွှေ့ခဲ့တဲ့အတွက်ဂျရက်အသင်းကနောက်ဆုံးဈေးကွက်နှစ်မှာနှစ်ယောက်ခွန်နိုင်ခဲ့တာလည်းဖြစ်တယ်။တချိန်တည်းမှာပဲဆောင်းတန်ကသူတို့အနေနဲ့မာဆေးအသင်းရဲ့ကစားမဖြစ်တဲ့ဒူချီကတဲလာဆိုတဲ့ကစားမကို၄နှစ်စာချုပ်နဲ့ဈေးကွက်ပိတ်ခံဒီမှာခေါ်ယူလိုက်တဲ့အတွက်သူတို့ကအထွက်တီးရှိပေမဲ့လေမေလာနိုက်အပြင်နောက်ထပ်ကစားမတစ်ယောက်ကိုခေါ်တယ်ဆောင်းတန်ကမန်ချက်စတာစီးတီးရဲ့လူငယ်ကစားမဖြစ်တဲ့ဂျူလီယန်လာရီရော့ဆိုတဲ့ကစားမလေးကို၄နှစ်စာချုပ်နဲ့ခေါ်လိုက်တဲ့အတွက်နောက်ထပ်ကစားမပေါ့ဆိုတော့ဈေးကွက်ပိတ်တဲ့နေ့မှာဆောင်းတန်ဟာကစားမစုစုပေါင်း၃ယောက်ကိုခေါ်ယူပြီးသူတို့တစ်ယောက်ကိုပြန်ထုတ်ခဲ့တယ်ဒါတစ်ချိန်တည်းမှာပဲ Leicester City က Wesley Fofana ကိုရောင်းထုတ်ခဲ့ပြီးနောက်ပြင်သစ်က Rams အသင်းရဲ့နောက်ခံကစားမကိုခေါ်လိုက်တယ်ဒီကစားမက Wood Forest ဆိုတဲ့ကစားမဖြစ်ပြီးတော့ပြောင်းရွှေ့ကြီးကပေါင်15တန်းဖြစ်တယ်ဒါ Leicester အတွက်တော့ဟိုတနေ့က United နဲ့ကစားခဲ့တဲ့ King Power ကွင်းမှာပါဝင်ကြည့်ရှုခဲ့ပြီး9နှစ်စာချုပ်ချုပ်ဆိုတာလည်းဖြစ်တယ်ဘုံမောက်ကလည်းဆောင်းတန်ရဲ့နောက်ထပ်ကစားမဖြစ်တဲ့ Jet Steven ကိုတရားသည့်အငှားနဲ့ခေါ်တဲ့အတွက်ဆောင်းတန်ကဘူနောက်ခံလူ2ယောက်ကိုနောက်ဆုံးဈေးကွက်ပိတ်ပါဆုံးရှုံးသွားတယ်။ Everton အသင်းကလည်း Manchester United အသင်းရဲ့ကွင်းလေကစားမ James Gardner ကိုခေါ်ယူလိုက်တယ်။ James Gardner က United မှာကစားခွင့်မရတဲ့အတွက်အသင်းပြောင်းဖို့ဆုံးဖြတ်ခဲ့တဲ့အတွက် United ကထွက်ပြီးတော့ Everton ကိုပေါင်15သန်းနဲ့ပြောင်းရွှေ့ခဲ့တာဖြစ်ပြီး၄နှစ်စာချုပ်ချုပ်ဆိုတာလည်းဖြစ်တယ်။Everton အနေနဲ့ Paris Saint-Germain ရဲ့ကွင်းလေကစားမ Ghana Dracia G ကိုလည်းခေါ်ယူလိုက်တယ်။32နှစ်အရွယ်ရှိတဲ့ဒီကစားမက2019ခုနှစ်တုန်းက PSG ကိုပေါင်28သန်းနဲ့ပြောင်းရွှေ့ခဲ့တာပါအခုတကြောပြန်အနေနဲ့ပေါင်10သန်းနဲ့ Everton ကခေါ်ယူနိုင်ခဲ့တာဖြစ်တယ် Fulham ကဈေးကွက်ပိတ်တဲ့နေ့မှာကစားမ4ယောက်တီခေါ်ခဲ့တယ်အဲ့ဒါကတော့လက်ရှိမှာ Brazil တောင်ပံကစားမဖြစ်တဲ့ William ပေါ့လေ Arsenal နဲ့ Chelsea မှာကစားခဲ့တဲ့ William ကိုတရားသည့်စာချုပ် Paris Saint-Germain အသင်းရဲ့နောက်ခံလူ Lewandowski ကိုတရားသည့်အငှားတစ်ချိန်တည်းမှာပဲ Leeds United အသင်းရဲ့တောင်ပံကစားမ Daniel James ကိုတရားသည့်အငှားနဲ့ခေါ်ယူအပြီးမှာ Fulham အသင်းက Benfica ရဲ့ Brazil တိုက်စစ်မှု Carlo Vinicius ကိုလည်းပေါင်4.25သန်းနဲ့ခေါ်လိုက်တယ်ဆိုတော့ဈေးကွက်နောက်ဆုံးပိတ်တဲ့နေ့မှာ Fulham ကလည်းတော်တော်လေးကိုခေါ်ယူခဲ့လို့မာကိုစီဗာအတွက်တကယ်အရေးပါတဲ့ခေါ်ယူမှုဖြစ်လို့တိုက်စစ်ပိုင်းကမီထရိုဗစ်ကိုကူညီဖို့အတွက်ဝီလျံရောဒန်နီယယ်ဂျင်းရောအပါအဝင်တကယ်ကိုအားရတဲ့ကစားသမားတွေကြီးကိုခေါ်ယူနိုင်ခဲ့တာဖြစ်တယ်။နောက် Northern Forest ကတော့ဒီနေ့အပြောင်းအရွှေ့ဈေးကွက်တွင်မှာဝင်သုံးသလိုလူအရေးအတွက်အများဆုံးပေါ့လေကျွန်တော်တို့မှတ်တောင်မှမမေ20ကြိုပဲ Northern Forest က Stikova ရဲ့အသင်းကလက်ရှိမှာ Chelsea အသင်းရဲ့တိုက်စစ်မှု Michy Batshuayi ကိုခေါ်ယူဖို့သဘောတူညီမှုရခဲ့တယ် Batshuayi က Chelsea အသင်းကထွက်ပြီးတော့ဒီ Northern Forest ကိုပြောင်းဖို့ဆုံးဖြတ်ခဲ့သလို Wolverhampton အသင်းရဲ့နောက်ခံလူ Willy Boly ကလည်း Northern Forest ကိုတရားသည့်အငှားနဲ့ပြောင်းရွှေ့သွားတဲ့အတွက်နောက်ထပ်ခံစစ်မှုတစ်ယောက်ကိုခေါ်ခဲ့တယ် Northern Forest ကTottenham Hotspur မှာကစားခဲ့ပြီးအသင်းကထွက်သွားသလို Villarreal နဲ့လမ်းခွဲလာတဲ့ Serge Aurier ကိုလည်းခေါ်လိုက်ပါတယ် Ivory Coast ညာနောက်ခံလူကဒီအသင်းလက်မှတ်ဖြစ်တဲ့အတွက် Forest ကသူ့ကိုတနစ်စာချုပ်နဲ့ခေါ်ခဲ့တာဖြစ်တယ်ဆိုတော့ဒီလက်ရှိမှာဥရောပတိုက်ရဲ့ဈေးကွက်ထဲမှာ Premier League ရဲ့နောက်ဆုံးနေ့မှာဒါ Premier League Club တွေရဲ့ Dundee တွေနဲ့တကီကိုစိတ်ဝင်စားစရာအပြောင်းအရွှေ့တွေအများကြီးဖြစ်ခဲ့တယ်သူစံချိန်တင်ပြောင်းရွှေ့ကြီးတွေနောက်ဆုံးနေ့မှာမဖြစ်ပေမဲ့လေတကီကိုစိတ်လှုပ်ရှားစရာနဲ့ Northern Forest ကလူအများဆုံးခေါ်တဲ့အသင်းဖြစ်မှတ်တမ်းဝင်သွားခဲ့လို့ဈေးကွက်နောက်ဆုံးနေ့မှာ Fulham ကလည်းတော်တော်လေးကိုခေါ်ယူနိုင်ခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်